အမေရိကန်ဒေါ်လာ22တန်းကျော်ယင်းဒီမြုံနဲ့မဲ့မြောက်រីမြုံနယ်တွေကရေပုတ်ကူအင်အားစီမံကိန်းကိုမလေးရှားနဲ့ကမ္ဘောဒီးယားနိုင်ငံသားလုပ်ငန်းရှင်တွေနဲ့ပူးပေါင်းလှုပ်ဆောင်နေတာဖြစ်တယ်လို့သိရပါတယ်ဇူလိုင်25ရက်နေ့ကပြုတ်လုတ်ခဲ့တဲ့ပြည်တွင်းလွတ်တော်အစည်းအဝေးမှာမြောက်រីမဆန္နာနယ်ကပြည်တွင်းလွတ်တော်ကိုယ်တိုင်ဦးစိန်ဘူကမြောက်រីမြုံနယ်ရေပုတ်ကူမှာလုပ်နေတဲ့စီမံကိန်းမှာမြန်မာနိုင်ငံယင်းဒီမြုံနမှုကော်မရှင်ကခွင့်ပြုထားတဲ့တရုတ်ယင်းဒီမြုံနမှုအခြေအနေကိုသိလိုကြအောင်မင်းမြတ်မှုနဲ့ပတ်သက်ပြီး ရင်နိမြောက်နမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဥပရဆင်ကပြ Asia ောင်းလဲပြေကြားအမှာတော့ယခုလိုထပ်သွင်းပြောဆိုခဲ့တာလည်းဖြစ်ပါတယ်မြန်မာနိုင်ငံရင်နိမြောက်နမှုကောင်ရှင်အမည်ဖြင့်မြန်မာယတ္တီ International Holding Group Company Limited ကို KBN မြဝတီမြို့နယ်ကိုင်းအမှတ် OSS 69ကကြီရွှေကိုကူမြายအပြင်ကွင်းဥပိုင်အမှတ်2ပူလွဲပူကျွေးရအောင်စုရှိမြေဧရိယာ25.5ဧကပေါ်မှာဆင့်မြစ်လူနေအိမ်အရများဆောက်လုပ်ခြင်းနဲ့ လုံငန်းဆောင်ရွက်ရအတွက်2018ခုနှစ်ဇွန်လ30ရက်နေ့ကခွင့်ပြုမိန့်မှ399မြင်းဆောင်2018ပြည့်လုတ်ไก่ဝယ်ပြည့်ခဲ့ပါတယ်။အဲ့ဒီလုံငန်းမှာအစုရှယ်ယာဝယ်များနေဖြင့်မြန်မာနိုင်ငံမှာဦးစောမင်းမင်းဦးက20000ကုန်လုံးကမ္ဘောဒီးယားနိုင်ငံမှာမစ္စတာတန်ထိုင်ကဲက68000ထက်မှ80000ကုန်လုံးမလေးရှားနိုင်ငံမှာမစ္စတာလင်းဂျွန်ဂျီက83000ထက်မှ90000ကုန်လုံးနဲ့ မြန်မာ6တံမြူက532.4ရာခိုင်နှုန်းအတိအသီးထဲဝင်ထားကြပါတယ်ရွှေကုတ်ကူအင်ယာစီမံကိန်းကိုယင်းနီမျိုးနာမှုဥပဒေနဲ့အညီစည်းစစ်ခွင့်ပြုထားတာဖြစ်ပြီးတော့ဥပဒေအရလိုင်နားရမယ့်စီကန်းချက်တွေကိုလိုင်နာဖို့ပြက်ကွက်တာချုပ်ပေါက်တာတွေကိုစစ်ဆေးတွှေ့ရှိရင်တော့အရေးယူသွားမယ်လို့ဥပဒေစင်းကပြောပါတယ်မြန်မာနိုင်ငံယင်းနီမျိုးနာမှုကော်မရှင်ကမြန်မာရတီ انٹر နက်ရှင်နယ်ဟိုးရင်းဂရုပကော်မဏီလီမိတက်ကိုကွန်စထရက်ရှင်အော်ပရေရှင်းအန်လီဇင်းအော့ဖ်ဟိုင်းအန်ဒ်ဝီလာစ်လုံငါဆောင်ရွက်ရတဲ့ခွင့်ပြုချက်ရတဲ့ ချွေကိုကိုအင်ယာစီမံကိန်းကမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဥပဒေနဲ့အညီစီစစ်ခွင့်ပြုခြင်းဖြစ်ပါတယ်။ထို့ကြောင့်ကုမ္ပဏီအနေဖြင့်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဥပဒေပုံမှန်65ပါရင်းနှီးမြှုပ်နှံသူဤတာဝန်ဝတ္တရားများပါဝင်ဥပဒေလိုက်နာမှုစိက္ကဇ်ချက်များကိုဆောင်ရွက်ရမှာဖြစ်ပြီးလိုက်နာရပြက်ကွက်ခြင်းချိုးဖောက်ခြင်းတွေးဖယ်ခြင်းတို့ကိုစီစစ်တွေ့ရှိရပါကမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဥပဒေနဲ့အညီအရေးယူဆောင်ရွက်တာမျိုးဖြစ်ကြအောင်ဖြစ်ကြပါပါလိမ့်မယ်။စီမံကိန်းဆောင်ရွက်မှုအချိန်၄016ခုနှစ်ဇွန်လအတွင်းမှာ မန္တလေးကရင်းနှီးမြှောက်နှံမှုကော်မရှင်ကတွင်စစ်ဆစ်ဆဲခဲ့တယ်လို့2019ခုနှစ်အောက်ကလာကလည်းပြည်တော်စုအစိုးရအဖွဲ့ယုံကနေပြည်ထရေးဒုဝန်ကြီးဦးဆောင်တဲ့စုံစမ်းစစ်ဆေးအဖွဲ့အဖွဲ့ဖွဲ့စည်းပြီးတော့စစ်ဆင်းရမှာတော့ကုမ္ပဏီအနေနဲ့ MIC ကခွင့်ပြုထားတဲ့လုပ်ငန်းတွေကိုခွင့်ပြုထားတဲ့မြေဧက25.5ဧကပေါ်မှာစောင်းရွက်နေတာလို့ဆိုပါတယ်အဆိုပါလုပ်ငန်းရဲ့တိဆောက်ရေးကာလကတော့ 2018ခုနှစ်ဇူလိုင်30ရက်နေ့ကနေ2021ခုနှစ်ဇူလိုင်လ30ရက်နေ့အထိစုစုပေါင်း36လဖြစ်ပါတယ်ကျွန်တော်တန်းထိုင်အောင်มาခင်ဗျာ